ရန်ကုန်တကြံအကြနေ့မှာကုလူကိုရမန်တပ်တွေဆောက်လုပ်ပြီးရက်ကွက်တွေထဲမှာရေကစားကြသူတွေနဲ့စီကားနေပါတယ်ဒီသတင်းကိုတော့မေတကြံပေးပို့ထားပါတယ်ရှင်အခုနဲ့တကြံကိုရန်ကုန်တိုင်းဝန်ကြီးချုပ်အသစ်တက်လာပြီးစီးပွားဖြစ်မန်တက်တွေကိုဆောက်လုပ်ခွင့်မပေးတော့တာကြောင့်ကိုတူကိုတက်အုံလက်မန်တက်တွေဆောက်လုပ်ပြီးရေကစားတဲ့သူတွေပုံများနေပါဗျ။ရက်ကွက်ထဲမှာစီကောင်းမှုနည်းနေပေမဲ့လမ်းမလမ်းနေမှာတော့မိသားစုမန်တက်တွေနဲ့ရေကစားသူတွေများနေပါဗျ။ဒီနေ့ကအချိန်နေနဲ့ဒီနေ့အချိန်နေတကြံရဲ့ကွာခြားချက်လေးကိုပြောပေးပါဦး။တကြံပျော်တော်တော့ပျော်တာပဲအတူတူပဲပျော်တာဒါပေမဲ့ဒီနေ့ကမန်တက်တွေနေသွားတော့လူတွေအားလုံးနမ်းမှလာစုနေပေါ့နော်။ချားနေရာတွေမရှိတော့နည်းနည်းအကုန်လုံးကတော့စိတ်တော့ညစ်တယ်ဒါပေမဲ့ပျော်တယ်ဟုတ်ကဲ့ပါအဲဘလိုပြောရမလဲဟိုအားလုံးကတော့ဟိုနေရအောင်မလဲရတော့ဟိုအကုန်လုံးစိတ်တော့ညစ်တာပေါ့မန်နက်တွေဆိုရတယ်မန်နက်ရတယ်မရတယ်မန်နက်မရဘူးအကုန်လုံးမန်နက်တွေရပြီးမှဖြတ်လိုက်ရတယ်အကုန်လုံးအကုန်စိတ်ညစ်တယ်ကျောင်းဆိုမန်နက်ကဝယ်ပြီးတော့မန်နက်ကမရဘူးဒါပေမဲ့အားလုံးကတကြံဆိုကမန်နက်ထိုင်ရတယ်မထိုင်ရတယ်မဆိုင်ဘူးအဓိကပျော်ရှင်မှုအတွက်ပဲကျွန်တော်ကပျော်ရှင်နေမဲ့ရှောက်လဲတယ်ကြာအခုစီကောင်းမတော့မနက်ပိုင်းဆိုတော့လူတွေကတိတ်တော့မထွက်ကြဘူးပေါ့နော်အခုနောက်ဆုံးတော့ဘလိုပြောလဲဒီကန်တော်ကြီးမှလည်းမန်နက်ကတိတ်မရှိတော့ဒီဘက်တော့လူကမလာဘူးပေါ့အဲဒီဘက်မှာတော့တိတ်တော့လူလာဒါပေမဲ့ညနေဘက်အချိန်တွေတော့တစ်ချက်ကျွန်တော်တစ်ချက်လောက်ပြန်ကြည့်ရမှာပေါ့နော်အာမန်တက်တွေမရှိရလဲကောင်းပါလေဘာဖြစ်လို့လဲဆိုတော့တချို့မန်တက်တွေကြတော့အရင်မူးယူနေတဲ့လူတွေရှိရလေအဲဒီလိုတနိုင်တစ်ပိုင်းကိုပိုင်မန်တက်လေးတွေဆိုတော့ပူပြီးကောင်းတာပေါ့ရွေးရအင်ဂျင်မှုတွေမပြတ်ဘူးပေါ့ပူပြီးကောင်းမှာအကြနေ့နှစ်ရက်မှာတော့ကျွန်တော်ပြန်ကြည့်အောင်ပေါ့နော်အကြနေ့နှစ်ရက်မှာတော့နည်းနည်းလူစီလာမှုပြောလဲအခုလူကလည်းနည်းနည်းပါတယ်နောက်တော့အခုရာဒီယုတုအခြေအနေကလည်းအရင်ပူတယ်ဆိုတော့လူတွေလည်းတိတ်အပြင်မထွက်ကျင်ကြဘူးအဲ့ဒါကြီးလည်းပါပါတယ်ဟုတ်ကဲ့ကြံကလာတွေမြမတလေးထုံးစံအတိုင်းသတ္တုဒီတာကျွေးမွေးသူတွေလည်းများပြနေပါတယ်။လူကြီးပိုင်းတွေကတော့မိသားစုမန်တက်တွေနဲ့သတ္တုဒီတာမန်တက်တွေပုံမှန်များပြလာတာကိုကြည့်နေနေကြပါတယ်။ကျွန်တော်တို့က၄နှစ်ကျော်ပါပါပြီ။ဒီနှစ်ဒီနှစ်တိုင်းတမင်းကျွေးတယ်။တမင်းကျွေးတဲ့အေးအေးတိုက်တယ်။ကြံလန်ကြောကြောလည်းတမင်းကျွေးတယ်။ဒီနှစ်လို၅ရက်၅ရက်တော့ပူတာ။ဘာလို့ပြင်မလဲ။ဘာလို့လဲတမင်းကျွေးတယ်။တမင်းက၄ရက်ကျွေးတယ်။ကြံလန်ကြော၁ရက်ကျွေးတယ်။ကျေရမင်းမိုးလေးကျွန်တော်တန်းကုန်လောင်းတယ်ဘိုးကျော်လေးကျော်တန်းကုန်လောင်းပြီးမှကျွန်တော်တို့ခေနိုင်ခွဲတော့တပြည့်ပြည့်ပါဒီနေ့ကိုတန်လေးအိမ်လုံးနဲ့ကျွေးတယ်ညနေကျော်တော့အချိန်90ပေါ့ကျွန်တော်အချိန်90ပေါ့မင်းမိုးလေးတန်းကုန်လောင်းတယ်တန်းတော့ပါတီယာကျော်လောင်းပြီးမှကျွန်တော်တို့ဒီလိုပြည့်ပါတယ်ဟောရဲကောင်းပါလေစီကဲလေးရှိသွားတာပေါ့ဘုံနဲ့လည်းနေသွားတာပေါ့နော်ဘန်းနဲ့လေးနဲ့ဆက်သွားတာပေါ့ဟောပါပါလေအခုနှစ်ရန်ကုန်တကြံကတော့အရင်နှစ်ထက်စာရင်စီကားမှုတော့နေသွားပါတယ်။စီပွားဖြစ်မန်တက်တွေမရှိတော့တဲ့အတွက်ကတော်ကြီးပက်လန်နဲ့ကဘာကြီးဖျားလန်တို့မှာကပိတ်ဆွမှုတွေမရှိသလိုစီကဲမဲ့မှုတွေလည်းမရှိတော့ပါဘူး။ဖြော်ပြင်းမန်တက်ရှိတဲ့16လက်နဲ့ပြည်လန်းမှာလူစီနေပြီးကျန်တဲ့မြို့နယ်တွေမှာတော့စီကားမှုအားနည်းနေတာကိုတွေ့ရပါတယ်။ကျွန်မကမြေကြံမှာ